อาลูมิงลาบักเนี่ยไม่เพื่อสก้าคอมมองร้องสิ่งก็นึกคอนเซปต์อะไรกูใจมาไหนงานไหนลูลูฮะไทม์ดีซีบอยคอมพิวเตอร์เต็มหมดเลยไอทีนี่เป็นอย่างไรเนี่ยปังซ่าลูสังมีใจอะไรยามาไหนงานก็ไอทีนี่เป็นอย่างไรวันสามหมดเลยฮะก็บ้าเสียมีพิบุลูอาเจตุสินีบาดีเลยกูลูไหนงานยี่ยาปุ่นลินลาเรเชนีมาโยลูสีบาดเลยเราโกยโกยจะปีนี้ตัวเองเลยก็ไอทีนี่เป็นอย่างกูอู้พี่พี่ลูกแข่งเคเร่ดอเอมินยังฮะเนสมาคอมมูนิโกที่ทางดูเฉพาะเลยตัวดีคอมมูนิเอแมเนจเมนต์ไรต์อะไรเฉพาะเลยทีเดียวก็คอมมองร้องไม่เพื่อสก้าซีเซมาดอเอมินยังเนี่ยจนสก้าพี่มาเฉพาะเลยกูปั้นมาส่งดอดอเอมินยังเนี่ยปงยิ่งกว่าเลยกูชูจ้าจ้างมาละพี่ยอมมีเอาไว้ช่างเสียเสียมาดีกว่าพี่เนี่ยมีเนี่ยตะขามาเลยดาดาวเวนตุลุมิจาบูดาวเวนจ่ายาไล่เบียงยินเนี่ยพี่เนี่ยนี่มีเนี่ยมันยาวมีเนี่ยนี่พี่เนี่ยมันยาวมีอะไรจังไปยังมาส่งเนี่ยไอ้ลุงยูเนี่ยจีลาละตาเนี่ยยาวชิบาร์เลยช่างเนี่ยเนี่ยชินเหรอปะมิวดากะแต่ยังมาลุลุปาร์เลยสุดรอโอ้เงี้ยเงี้ยได้ยานี่อาบ้องส่งเบียงมาเลยเพราะว่ากูเลยนั่งยังบ้องส่งเบียงงานเลยเพราะว่าลุงอะไรดีแต่ยังเนี่ยมาเดินมูลนิธิเดอะเทเลนเซอร์โมเดลส์กูมาจะมาปัตย์ลูกบ้านเลยพี่เอาลีลากุญยาเลยภาษาเนกรูมิงตัวเดลาร์เลยพี่รอไอเชียงสาพี่รอซีบวายีตั้งวันเนี่ยวยาวลาร์เลยแล้วลูกนี้อันนี้พี่รอจะมาเพื่อนเพื่อนต้องมาเล่นซีซั่นเจ็ดไอเดียวว่าอินเทอร์เน็ตสาบีเอเวลเบิลที่ลาร์เลยคือประมาณลูกอันนี้จะมาเกิดคู่พี่เดอะโซลูชันพรีไวท์ลูกเดอะโซลูชันพรีไวท์อะคอมมูนิตี้คู่แล้วอะไรอ่ะปีเนี่ยเลิกกูเลิกป่าล้าเลิกแจมปีเนี่ยเลิกลาไปได้ป่ะจะมาลงยามาบีมาอินเทอร์เน็ตซาบียาวลาเร่เชิงการ่าโซไวงับป่ะ1999มาจะมาลงนี่เนี่ยเราโอไอทีกูโซลูชันเซอร์วิสกูโปรดักต์คู่นี่เนี่ยยาวเนี่ยคอมมูนิตี้ป่ะโอจะมาไอ้ตรงว่าทุนยาสี่ดอลลาร์2,000ชีบีรอคอมมูนิตี้สร้างได้ป่ะโอเคคุณอาดอเอมีเนี่ยโปรไฟล์นี้บอกยกปงหัวบ่เนาะดาจนจีไล่ยาเลยไอ้เทมาจนบาริแม่ตามีเลยสุดรอเนาะมีบ้านอุจลงกาเนาะตามเนี่ยสุยาวันทางจังเสียสามารถได้พิจารณาในงานลงชักตัวนี้จ้าเลยไอ้ลูกชิ้นนี้มีมาเนาะคลีเดียวนี่เนี่ยตมีเดียวนี่เนี่ยเนาะบริมิวคันจะใช้ได้พิมีเลยไอ้เรื่องว่ารอบาดีบาดาเวเดือดเดือดพิจารณาเงาบ่อะกูเปลี่ยนเส้นทางจีมีเนาะโอจะดึงท่าละอ๋อแต่ยังเสียอะไรอยู่โอ้ส่งสารอะไรอยู่ขันสารอะไรอยู่เปลี่ยนต้องทำแบบอะไรบางมือเรื่อยๆสู้อ๋อสู้ว่าวันนั้นบัวมาสู้ว่าอันนี้เนี่ยตาต้องมีชีวิตเอาเปล่าไม่สู้ยังเอามาจังเดินนี่เด็กเลี้ยสู้ยังจังไปยังมาน้ำเนี่ยแต่เปล่าโนมาเปล่าหมดเทศน์สารมือลงว่าไม่ใช่ตลอดไปพี่รอพี่เนี่ยมีแต่มือเรื่อยดูจ้าบุแต่ลูกแฟมิลี่อยู่เทศน์น้าปีรามอยู่เลยไม่ใช่ตลอดไปเว้ยสุชลิตสันนิพยามมาปะเนี่ยมาสุชลิตนั่งเซ็นปาร์ตี้เข้ากับปะอุณิวินเข้ากับปะสุดท้ายบอกว่าสุยาวันทันเลยอะลูดาสันสันซินดาแข่งเลยฮะเนียไปแข่งนั่นมีไม่ใช่แค่ปะไออันดับมีชิ้นเดียวมามาอีมีโรมีดาซูมาอีมีจีบินแค่อะไรปะเฮ้ยโอ้เนี่ยเอาสลุงอะไร working parents สุรออะลุงเลวยินโอ้ตาดมีอยู่เทียนจังหวะละสุรอโอ้จะมาอันนี้เนี่ยเงี้ยเงี้ยเลยอะลุลักขึ้นตัวโตมีมียาบาร์มีบ้างก็ลูกหลานคนปีเดียวสุดาคู่ตาทำมีอยู่ยงจีมูชิลูเล็บเช่นไหนเนี่ยแต่แกยิ่งเจ๊จะจีนเช่นไหนเนี่ยส่วนอะไรก็คือเลชิซีบอยล็อกการ์ดของเราเช่นมาทักกูพี่ได้ไอ้ตัวเช่นไอ้เรื่องพิจารณาโอเคโอ้ฟรีดอมเนี่ยรับผิดชอบเนี่ยตัวเหตุว่าอะไรไอ้บ่มากูว่ากูดาวินอยู่ได้เจ๊สิไอ้อันนี้บิดเส้นตุ้มยาวดาวินอยู่ได้เจ๊สิมีอะไรลูกที่มาพี่รอคนน่ะจันทร์มันมีอะไรจะคู่กันเนาะที่ซีบอยล็อกการ์ดไม่อยากเข้ามาตักตุเนาะดียังคงเสมอตักตุตักตุเต็มยินเนี่ยมอเรลุกแค่เลยจ้าไล่ได้ป่ะเนาะเป็นอันนี้เราจะลุกไล่ได้จะมาเทน่านั่นเนี่ยต้องเนี่ยเราตัวชีบาเลยไหมโอ้มาเต็มมือเลยจะมาเนี่ยจ้างตุดูวันที่มาสุรโอ้จ้างตุดูเต็มยินกันเลยนะยายยินเนี่ยตุยดอกตุก้าโอ้โปรโพสลุกไปเลยต
တော့အီမီညွန့်ကြတော့ model လုတ်ပြီးတော့မှတကယ် ID service provider ဒီ community ထောင်သူဖြစ်လာတယ်ဘယ်လိုမျိုးဖြစ်ပြီးတော့ line ရတယ်လို့ပြောင်းသွားတာလဲရှင်းပြပါဦးမအဆက်ဘူးလို့ထင်လို့ပါဟိုအဆက်တာတွေလည်းအများကြီးရှိပါတယ်ဟို common ground တချို့ပြောပြပါဦးဟုတ်ကဲ့ပြပါဟိုတော်တော်အဲ့မတိုင်ငယ်ငယ်တည်းကကျွန်မဘကုန်းမနေတော့ကအာကျွန်မတို့ဟိုဟိုမိမရဲ့အကြောင်းဆိုတော့အကြောင်းကအန်တဲ့ကအိမ်မှာပဲနေရတယ်ဆိုမျက်နှာချင်းဆိုင်မှာတက်တော်အုပ်ရဲ့အာအိမ်ရှိတယ်အငိမ့်သားပါအာတာသမီးဒီလည်းအရွယ်ရောက်ပြီဆိုတော့ကျမတို့တော်တော်ချစ်ခင်ပါတယ်အာတည့်ရပင်မကြီးပင်အဆုံးပဲသူတို့လည်းမတုံးဘူးအဲလူကြီးဖိုးကြီးဖွားကြီးတွေလည်းဖြစ်နေပြီဒီတိုင်းပြစ်နေရတယ်ငှက်ထိုးကြည့်ထိုးနဲ့အဲ့ဒါကိုသွားမေးကြည့်မယ်အဲသူတို့တုံးမှုစီစဉ်ရှိလားမရှိဘူးဆိုတော့ကျမတုံးလို့ရလားတုံးပါတဲ့ဆိုတော့ကျမဟိုအပေါင်းသင်ယောက်ျားလေးတော်တော်များများကိုခေါ်လိုက်တယ်နင်တို့တစ်ပင်မော်တက်မကြီးရွက်တည်တည်တည်တွေခူလိုက်ငားလိုက်ရောင်းမယ်ရရင်အကျိုးတူခွဲပြီးတော့အော်ဆိုတော့ငယ်စဉ်ခါလုပ်ခဲ့တဲ့ business ပေါ့ဒါမကြီးရွက်ခုမဲ့တည့်ရတိခုမဲ့ရောင်းတယ်အဲ့ဒါငငယ်တော့လုပ်ခဲ့တဲ့စီးပွားရေးဟိုကျမအမြင်မှာတော့တော်တော်ရိုးရှင်းပါတယ်အလကား waste ဖြစ်နေတဲ့အသီးအနှံလေးကိုဟိုစားသုံးသူတွေလည်းစားသုံးရမယ်ကျမတို့လည်းမုံဖို့ရတယ် why not โอเคအလုံး common ground ဖြစ်သွားတယ်ပေါ့နော်တည့်ရပင်ကြီးရယ်မကြီးပင်ကြီးရယ်ဒေါ်အီမီညွန့်ရယ်မအီမီညွန့်ပေါ့လေအချိန်တော့ပြီးစားသုံးသူတွေရယ်အလုံး common ground ဖြစ်သွားတယ်modeling ဆိုတာလဲ service industry ကိုဆိုတော့ client ဘာလို့လဲဟိုဖြည့်ဆည်းပေးရတယ် service industry ပဲပြီးတော့ဟို IT ဆိုတာထက် entrepreneur အနေနဲ့ပြောမယ်ဆိုရင်လူအများကိုစုစည်းဦးဆောင်ပြီးတော့အဲတာဝန်ယူပြီးတော့ market လဲဖောက်ရတယ်ဟိုသူတို့ကိုလဲပံ့ပိုးပေးရတယ်အာ budget နဲ့သုံးနှံငွေနဲ့လဲအလောင်းငှအောင်လုပ်ရတယ်အဲ့မှာမှအကျိုးမျက်ရှိအောင်လုပ်ရတယ်ဆိုတော့ဟာတွေကဒီ modeling fee မှာဟိုကျွန်မအများကြီးအာမြင်ခဲ့ရတယ်ဘလို့အလုပ်လုပ်ရလဲဆိုတာကိုဒါမှကျွန်တော်အတိအကျစမေးချင်တာကဘာကြောင့်မလို့ ID ထည့်ရတာလဲပေါ့ဘာကြောင့်ရောက်လာလဲဆိုတော့အမ်နှစ်ချက်ပါအတိတစ်ချက်ကဟို YT မှာကျွန်မ electronic major ယူပါတယ်ဟို ID က minor subject တစ်ခုပါအဲ့ဒီမတိုင်ခင်ကလည်းဆယ်တန်းအောင်ပြီးတဲ့က computer သင်တန်းနေလဲတက်ပါတယ်ဆိုတော့ပြောရမယ်ဆိုရင်ကျွန်မID ကို electronic ထက်ပိုစိတ်ဝင်စားတယ်။အဲ့ဒီမှာမှကျမဟိုအခုဆောနာတော့ကကျေပြန့်လာတဲ့ network နဲ့ကျမရဲ့အပေါင်းအသင်းလို့လည်းပြောလို့ရတယ်ဆရာသမားတွေလည်းပြောလို့ရတယ်။အာတဲကတချို့ကအဲ့ဒီတော့ကအင်တာနက်ကိုပထမအဦးဆုံးအာ ISP အနေနဲ့တည်ထောင်ခဲ့တဲ့ internet service provider ဟုတ်ကဲ့ဆိုတော့သူတို့နဲ့ရင်းနှီးကျွမ်းဝင်ရတဲ့အပေါ်မှာဒီ fee ကိုလည်းပိုတည်လာတယ်။အာ sector ထဲမှာ lower tech gap တွေလည်းမြင်လာတယ်အစောဆုံးကာလတုန်းကတော့ကျမကိုယ်တိုင် technician ကျမကိုယ်တိုင် accountant ကျမကိုယ်တိုင် marketing လုပ်ပြီးတော့အာ ISP ကပေးတဲ့ internet ကို company တွေမှာ email setup လုပ်ဖို့ email server တွေစီးပွားတည်ထောင်တယ်ကိုယ်ပိုင်ဝန်ထမ်းကိုယ်ပိုင်စီးရင်ကိုင်ကိုယ်ပိုင် marketing ကိုယ်ပိုင် everything ပေါ့ဟုတ်ကဲ့အဲ့တော့အခုအချိန်တွေမှာရောဒီ Nestma company မှာဝန်ထမ်းအရင်ဘယ်လောက်ရှိနေပြီးတော့မှဒီထားပါတော့ဒီလုပ်ငန်းလေပတ်ငွေပေါ့လေအဲ့ဒါပနာဘယ်လောက်ရှိနေပြီလို့ကွာ25ရောက်30လောက်ရှိပါတယ်ထန်တို့ပါလဲညာလာတဲ့ခစ်ဆိုတော့ဝန်ထမ်းအဝင်ထွက်လဲအရင်ထက်တော်များပါတယ်ဒါပေမဲ့တော်တော်လေးထိန်းထားနိုင်တဲ့ကုမ္ပဏီထဲမှာပါတယ်လို့ပဲဆိုကြပါစို့ကုမ္ပဏီအခြေအတွက်ဘယ်နှခုလောက်ကိုဝန်ဆောင်မှုတွေပေးနေပြီလဲ Actively ရတော့ရကြပါတယ်ဟို historically ရတော့ဟိုထောင်ကျော်ပါလိမ့်မယ်မအီမီရဲ့ဒီ ITC ဝိုင်းလုပ်ငန်းကိုစတင်တဲ့ချိန်မှာဒေါ်လာ2000မတ်တင်ငွေကြီးမားပြီးတော့မှလုတ်ခဲ့လို့ပြောတယ်ဟုတ်ကဲ့ပေါ့တော့ဒီလောက်ကြီးမားတဲ့လုပ်ငန်းခုပေါ့เนาะအခုချိန်မှာတော့ကြီးမားလုပ်ငန်းလို့ပြောလို့ရတာပေါ့เนาะဆိုတော့အဲ့ဒီဒေါ်လာ2000နဲ့ဘယ်လိုစခဲ့ပြီးတော့ဘယ်သူစီရဲ့ဘယ်လိုကြီးခဲ့တာလဲဘယ်လိုကြီးခဲ့လဲဆိုတော့ဆောနာတော့ဟို internet service provider လုတ်တဲ့တငယ်ချင်းစီရပဲကြီးတာပါအဲ့ချိန်မှာကျွန်မလိုအပ်တာကအဲသူများလို့တနှစ်စာရုံးငန်းကားကမပေးရအောင်အဲ့တော့ကတမွေ plaza ပါဆိုတော့တမွေ plaza က singaporean company management ဆိုတော့ deposit ကလွှဲ monthly ပဲပေးရပါတယ်ဆိုတော့ကျွန်မနဲ့ကြိုက်တယ်အဲပြီးတော့ကျမဝင်ဟိုကျမအဲ့တုန်းကတော့ဟို business plan ရေလို့တောင်မသိဘဲနဲ့ဆွဲခဲ့တဲ့ business plan အသေးစားလေးနဲ့ကြည့်လိုက်ရင်ကျမ6လစာလောက် finance ကိုစုထားတဲ့သဘောပါအာရလာနိုင်မဲ့ဟို revenue projection ရေပြီးရင်အာလစဉ်ပေးရမဲ့ရုံးငန်းလာကစပွဲခုံဝယ်လိုက်တဲ့ဟာပြီးရင်ဝန်ထမ်းလာကကျမပြန်နောက်တစ်ယောက်ပဲရှိတာဦးဆိုတော့ကျမလာကတော့ထဲမတွေ့ဘူးဆိုတော့ကဲဒီ6လလောက်တော့ငါတောင်းခံနိုင်အောင် finance လုပ်ထားမယ်အဲ6လအတွင်းမှာတော့ revenue တခုခုရမယ်လို့ညွှန်လင်းရတာပဲမရရင်လည်းပိတ်ရုံပေါ့
อะคูปอเลดูว่า18นี้ဆိုတော့ပြောင်းလဲရအများဖြစ်ခဲ့ပေါ့เนาะအဲ့ထဲမှာမှာအခုနောက်ဆုံးနှစ်အနည်းငယ်တော့တင်မှာပြောင်းလဲလာတယ်အပြောင်းလဲဘာမှမဒီတော့ဒီဒေါ်ဤမင်းညွန့်တို့ရဲ့ဒီပေါ့เนาะဒီ Next Mark ကနေပြီးတော့ပေးနေဝန်ဆောင်မှုလုပ်ငန်းတွေဘာဖြစ်လဲအော်ကျွန်မအနေနဲ့ refer လုပ်မယ်ဆိုတော့ဟို infrastructure project တွေပေါ့ဟို network ဘာဝင် server တို့wireless တို့ CCTV တို့ PABX တို့အပြင်ကျွန်မတို့အနေနဲ့နောက်ထပ်အော် ERP solutions တွေကို provide လုပ်ပါတယ်။ဟုတ်လား ERP ဆိုတာက enterprise resource planning ERP ရဲ့တဘောကတော့ module တွေနဲ့ financial module CRM customer relationship module different industry different business တွေအတွက် tailor လုပ်ထားတဲ့ module တွေနဲ့ပေါင်းပြီးတော့ data ထည့်သုံးမယ်ဆိုရင် decision maker တွေအတွက် immediate လွယ်ကူရှင်းလင်းတဲ့ပြီးတော့အရောက်တိုင်း participate ဖြစ်တဲ့process တခုရတယ် report ရတယ် monitor လုပ်ဖို့ decision making လုပ်ဖို့လွယ်တဲ့system တခုပါဟုတ်ကဲ့အဲ့လိုမျိုးဝန်ဆောင်မှုတွေကိုယူနေတဲ့ဒီ client ပေါ့နော်ဒီဖောက်တဲ့ဘယ်နေရာလို့ရှိလဲအခုကျမတို့ ਨੇ လုပ်နေတဲ့ company 3ခုလောက်ရှိပါတယ် ERP လုပ်နေတာပါအဲပြီးတော့ဒီ process သွားနေတာ company ကတော့15ခုလောက်ရှိပါတယ်မြန်မာနိုင်ငံမှာပေါ့လေ Nestma လို့အလားတူဝန်ဆောင်မှုပေးနေတဲ့ company ဘယ်နှခုလောက်ရှိရလို့အကြံဉာဏ်ပြောလို့ရမလဲအခုနောက်ပိုင်းတော်တော်များလာပါတယ်ကျမထင်တာ10ခုကနေအခု30ကြားလောက်ရှိမယ်ထင်ပါတယ်ဆိုအဲ့ဂျာထဲမှာမိုက်မီတို့ရဲ့ Nestma company ကတက်တန်အပြည့်ဆိုရင်18နှစ်ရှိပြီတန်တဲ့ company ကတော့အဲ့ထဲတက်တန်နှုတ်လာလားရင့်လာလားပြောလို့လဲအဲ့ဒါဘယ်ဖီးမှလုံလာလဲပုံမှုတည်ပါတယ်ဟို ERP အနေနဲ့ပြောမယ်ဆိုရင်တော့ဟိုမြန်မာပြည်ကဒါစတဲ့ market ပဲရှိပါသေးတယ်ဆိုတော့အဲ့ဒီအနေနဲ့ပြောရင်တော့ကျမထင်တယ် Nestma က leading company ပါမြန်မာနိုင်ငံမှာ1990ပြည့်လွန်နှစ်တည်းကတည်းကပထမဦးဆုံးအင်တာနက်လိုင်းကိုစတင်အသုံးပြုလို့ရလာပါတယ်။အစောပိုင်းကာလရခိုင်နိုင်ငံတော်အေးဇမ်းတရားရင်နဲ့ဖွံ့ဖြိုးရေးကောင်စီလက်ထက်စင်စာဥပဒေတင်းကျပ်နေခြင်းဈေးနှုန်းကြီးမြတ်မှုတွေရှိခဲ့ပါတယ်။2010ခုနှစ်ဝန်းကျင်မှာကောက်ခံခဲ့ရတဲ့ဒေတာတွေအရမြန်မာပြည်သူတွေရဲ့1ရာခိုင်နှုန်းလောက်တိုင်းအင်တာနက်အသုံးပြုနိုင်ခဲ့ပါတယ်။ယခုအချိန်မှာတော့လူဝဲလက်ထဲမှာဖုန်းကိုယ်စီနဲ့အင်တာနက်သုံးနေကြပြီဖြစ်ပါတယ်။အင်တာနက်ခူပိုင်ကာလကလေးကတည်ထောင်ထားတဲ့ Nestma Company ရဲ့အခန်းကဏ္ဍကမြင့်မားလာပါတယ်။အစောပိုင်းကာလတွေမှာအင်တာနက်အီးမေးလ်နဲ့ပတ်သက်ပြီးကုမ္ပဏီအဖွဲ့အစည်းတွေဘက်ကလိုအပ်တဲ့ဝန်ဆောင်မှုကိုပေးတဲ့ပြည်ရင်းဝန်ဆောင်မှုပေးသူ Local Service Provider အနေနဲ့စခဲ့ပါတယ်။ယခုအခါမှာအင်တာနက်နဲ့စီးပွားရေးလုပ်ငန်းဆိုတာတွဲဆက်နေတဲ့ကဏ္ဍတွေပါ။ Nestma Company ကလည်းစီးပွားရေးတိုးတက်မှုစီမံခန့်ခွဲရေး software တစ်ခုဖြစ်တဲ့စီးပွားရေးလုပ်ငန်းအရင်းမြစ်စီမံကိန်း ERP Solution Enterprise Resource Planning တွေကိုလည်းကုမ္ပဏီနဲ့ကိုက်ညီအောင်စီစဉ်ပေးနေပါလေ။မြန်မာနိုင်ငံမှာ Nestma Company လိုမျိုးစီးပွားရေးလုပ်ငန်းအရင်းမြစ်စီမံကိန်းဝန်ဆောင်မှုပေးနေတဲ့ကုမ္ပဏီပေါင်း20ဝန်းကျင်ခန့်ရှိပါလေ။ERP solution အပိုင်းမှာတော့ Nestma Company ကထိတ်ဆုံးတက်နေရမှာရှိနေတယ်။မြန်မာနိုင်ငံစီးပွားရေးရဲ့89ရာခိုင်နှုန်းလောက်ကအသေးစားနဲ့အလက်စားစီးပွားရေးလုပ်ငန်းတွေဖြစ်ပါတယ်။ဒီအတွက်လည်း Nestma Company အနေနဲ့ယခုအခါအသေးစားနဲ့အလက်စားစီးပွားရေးလုပ်ငန်းဈေးကွက်ကိုအဓိကထားလှုပ်ဆောင်နေပါတယ်။ဒါအပြင်ကုလသမဂ္ဂအေဂျင်စီများနဲ့နိုင်ငံတကာအစိုးရမှုတော်အဖွဲ့အစည်းများကိုလည်းဝန်ဆောင်မှုပေးနေပါတယ်။Nestma company နေပေါ့လေစတင်တည်ထောင်ကြတဲ့ကနေပြီးတော့အခုချိန်ထိပေးနေတဲ့ဝန်ဆောင်မှုလုပ်ငန်းတွေဘာလဲအဲ့ဒါသူချုပ်လေးပေါ့တမင်းတော့ရှင်းပြကြည့်ပါလားစခဲ့တာတုန်းကတော့အင်တာနက်နဲ့ email နဲ့ပတ်သက်တဲ့client ဘက်မှာလိုအပ်ချက်တွေကိုပေးတဲ့ solution provider အနေနဲ့ဟိုပြောရရင်တော့
local service provider လို့ခေါ်ပါမယ်အာအနေနဲ့ရည်တည်ခဲ့တာပါ hardware လို့ network တို့လိုမျိုးကိုကျွန်မတို့က procurement သဘောမျိုးနဲ့အာဖြည့်ဆည်းပေးပါတယ်သဘောကအာ showroom ကြီးနဲ့ပစ္စည်းတွေဝယ်ထားပြီးရောင်းတာမျိုးမဟုတ်ပါဘူးဒါပေမဲ့ကျွန်မတို့ရဲ့ technical knowledge ကိုသုံးပြီးတော့အာ procurement service အနေနဲ့ပေးတာပါကုမ္ပဏီတစ်ခုအနေနဲ့ပြန်ဆန်းစစ်ပြီးတော့ bear target market ကိုသွားမလဲလို့အရင်ဆုံးဖြတ်ပါတယ်အဲ့မှာကျမတို့ SME ကို target ထားဖို့ဆုံးဖြတ်ခဲ့ပါတယ်မြန်မာနိုင်ငံမှာအဲ့လို SME လို့ပြောလို့ရတဲ့အတန်းစားတွေပေါ့လေဒီစီးပွားရေးတစ်ခုလုံးထဲမှာ percentage ဘယ်လောက်ရှိမှထင်တယ်လဲအဲကျမမခန့်မှန်းမနိုင်ပါဘူးဟုတ်အဲ့တော့အရေးအတွက်နဲ့ပြောမယ်ဆိုရင်တော့ယာနဲ့ချီရှိလားထောင်နဲ့ချီရှိလားအာ SME ဆိုတာကတော့ကျမထင်တယ်တောင်းနဲ့ကိုချီပါလိမ့်မယ်အဲအဲ့ဒီမှာလဲအဲSME ဆိုတာကဆိုပါတော့အာတစ်နှစ်ကိုဝင်ငွေတသိန်းလောက်ရှိတဲ့ကုမ္ပဏီကနေပြီးတော့၄-၅ချက်တန်းထိအဲဖြစ်နိုင်တာဆိုတော့ဟို SME ဆိုတာတော်တော်လေးကြီးတဲ့ market ပါအရေးတွက်အဖြစ်အများဆုံးရှိတဲ့နေရာပေါ့ဒီတိုင်းပြည် revenue ကတော့များကြင်မှာများမှာပေါ့ဒါပေမဲ့အရေးတွက်ကအများရှိနေတယ်အဲ့မှာအလုပ်ခံထားမှုအလုပ်ရရှိမှုတွေလည်းအများဆုံးရှိတဲ့နေရာဖြစ်နေတာပေါ့ဟုတ်ကဲ့ကျွန်တော်တို့ SME တွေမှာအဓိကအခက်အခဲနှစ်ခုက access to finance နဲ့ access to human resource ပါ latest technology သုံးတဲ့ skills တွေ human resource တွေအရင်ရှာခဲ့ပါတယ်အဲ့တော့နိုင်ငံသားအနေနဲ့ input လုပ်ရပါတယ်ဆိုတော့ဟိုဘယ်နိုင်ငံမှာမဆိုကျွန်တော်တို့လိုဟို growing economy မှာဒီလို input လုပ်ရတာတော့ထုံးစံပါပဲအဲ့ဒါကို sustain လုပ်နိုင်ဖို့ local ရဲ့ absorb လုပ်နိုင်ဖို့ innovative ဖြစ်ဖို့အရေးကြီးပါတယ်ဟိုကက်ချပ်ဖြစ်ဖို့လိုပါတယ်ဆိုတော့အခုကျမတို့ကဟိုကိုယ်တိုင်လဲတင်ယူရင်နိုင်ငံမှာ available ရှိနေတဲ့နည်းပညာတွေကိုလည်းဗမာပြည်ထဲရောက်လာအောင်စူးစမ်းရင်အဲ့ဒီနည်းပညာတွေဗမာပြည်ထဲမှာဆက်ရှိနေအောင်လဲထိန်းသိမ်းရင်ဟို client ကို service ပေးနေတာပါမိုင်းမီကုမ္ပဏီစားခဲ့တဲ့1998ဆိုတော့ဒီ IT မီးပညာအစောပိုင်းကာလပေါ့နော်ပြီးတော့ဗမာပြည်မှာလည်းစစ်ဆွေးရရှိနေတယ်အဲ့ချိန်မှာလည်းကန့်သတ်မှုတွေမျိုးစုံရှိတယ်နော်ကန့်သတ်တဲ့ဥပဒေတွေနော် electronic ဥပဒေတို့ဘာတို့ညာတို့ရှိတဲ့ချိန်မှာအဲ့ချိန်မှာကြုံတွေ့ခဲ့ရတဲ့စိန်ခေါ်မှုတွေကဘာတွေလဲပေါ့နော်ကျမကုမ္ပဏီစားပြီး2နှစ်3နှစ်လောက်မှာအာ ISP ဖြစ်ဖို့အခွင့်အလမ်းလည်းပေါ်ပေါက်ခဲ့ပါတယ်ကျမအနေနဲ့ပေါ့အဲတော်တော်လေးဆုံးဖြတ်ပြီးတော့ကျမမလုပ်ဖို့ဆုံးဖြတ်ခဲ့ပါတယ်အဓိကကတော့ကျမကိုပိုင်းအသုံးလုံးတခုအနေနဲ့ပြောရရင် privilege economy လို့ပြောမလား privilege business ပေါ့ဟိုအဲ့ဒီခေတ်ကဟို internet လိုက်တက်ဆင်ပေးတဲ့ internet service provider လို့မဟုတ်ဘူးစီးပွားရေးဟာအခွင့်အရေးရတဲ့စီးပွားရေးလုပ်ငန်းရှင်တွေမှာပဲရတဲ့အဟာမျိုးရတဲ့ခက်မှာပြောရင်တော့မတော်အမီညော့နေနေပေါ့လေဒီ internet service provider လုပ်မယ်ဆိုရင်လုပ်လို့ရတယ်ဒါပေမဲ့အဲ့ဒါမျိုးကအထူးခွင့်ထူးခံလူတန်းဆိုင်မှာရတဲ့အခွင့်မျိုးတို့နဲ့ပတ်သက်ရမယ်ပတ်သက်ရမယ်ဟုတ်ဆိုတော့ကျမကမပတ်သက်ဘဲနဲ့ကျမတစ်ပိုင်းတစ်နိုင်ပဲလုပ်ဖို့ဆုံးဖြတ်ခဲ့ပါတယ်ဒါကြောင့်လည်းဒီလိုကုမ္ပဏီတိတိလေးပဲဆက်ဖြစ်တာလည်းဖြစ်ကောင်းဖြစ်နိုင်ပါတယ်နိုင်ငံတကာမှာကြည့်လိုက်ပေါ့လေနော်ဒီ IT နည်းပညာကွန်ပျူတာနည်းပညာကတော့ပုံမှန်ပြတဲ့အများကြီးစောရီတော့မှရှေ့ရောက်နေကြတာပေါ့နော်အမှန်မှတော့ဗမာပြည်မှာလည်းခွင့်ပြုမယ်ဆိုရင်တော့လုပ်လို့ရတဲ့ဟာမျိုးပေါ့နော်အခုဒီနေ့ခေတ်ဒီနေ့ခါမှာဘယ်နိုင်ငံမဆိုဘယ်စီးပွားရေးမှမဆို IT ကွန်ပျူတာနည်းပညာမပါဘဲနဲ့နော်ဖွံ့ဖြိုးဖို့နော်စနစ်ချဖို့မှန်ကန်ဖို့တည်ချဖို့ဆိုတာမဖြစ်နိုင်ဘူးပေါ့နော်မြန်မာနိုင်ငံမှာရောဒီ IT sector နေပြီးတော့စီးပွားရေးဖွံ့ဖြိုးတိုးတက်မှုကိုအခုချိန်နေမှာဘလောက်ထိအထောက်အကူပြုနေနိုင်ပြီလဲ Yes and no လို့ဖြေရမှာပါပဲဟိုအထောက်အကူလည်းပြုပါတယ်ပြုတ်တဲ့တလောက်မပြုတ်နိုင်တာတွေလည်းအများကြီးပါပဲယူနီကုတ်နဲ့စောကြီးရင်ဖြစ်နေကြတာကစလို့အစိုးရအနေနဲ့ဝန်ကြီးဌာနအနေနဲ့ထိန်းချုပ်ထားတာများတာတွေအပါအဝင်သူတို့ကစီးပွားရေးလုပ်ငန်းတွေတာဝန်တိတိနဲ့အများအကျိုးရှိအောင်လုပ်နိုင်မဲ့ regulatory body တွေကိုမှ focus လုပ်ရမယ်အစားဝန်ကြီးဌာနအနေနဲ့ဝန်ကြီးဌာနစီးပွားရေးလုပ်နေတဲ့ပုံမှာအာရုံနေထားခဲ့တော့ဒီ rules and regulation တွေလုတ်တဲ့အပိုင်းမှာအများကြီးပြတ်ချင်နေပါတယ်ဖြစ်တဲ့ဖြစ်နေတဲ့ rules and regulation မရှိခဲ့ဆိုအဲ့ဒါမျိုးဖြစ်နေရတာအစိုးရရဲ့အာဏာချက်ချက်လို့ပြောလို့ရလားဟိုလုပ်ငန်းရှင်တွေပညာရှင်တွေအစိုးရတွေအဖွဲ့အစည်းတွေပေါင်းပြီးလုပ်ရမှာပါဒါပေမဲ့အခြေခံအနေနဲ့ပြောရမယ်ဆိုရင်တော့ common ground တစ်ခုအနေနဲ့တော့ငါတို့နိုင်ငံတိုးတက်အောင်အကောင်းဆုံးပါဖြစ်မလဲ compromise တစ်ခုတော့လုပ်ရပါလိမ့်မယ်ဟိုသူဖြစ်ချင်တာနဲ့ငါဖြစ်ချင်တာသူမှန်တာနဲ့ငါမှားတာလောကကြီးမှာအမြဲတမ်းအမှန်မှားအဲ့လောက်ကြီးဟိုထင်ထင်ရှားရှားအမြဲမရှိပါဘူးဆိုတော့ဟို compromise လုပ်နိုင်မှပဲ
ตเนียมาไอ้ออบสตรักเกอร์จอว่าบิดอสชี้เสร็จตัวลุยมาก็ตบก็ลงเงินชินุยเปียชินุยสุยาเยกมงรังชีดอมาเบมานังมาเลยเว้ยแล้วตะคุดีดอยูนิโกเพชลาบิดอมาเนาะคอมพิวเตอร์ซิสเต็มนี่ว่าโมบายเดเวิร์สมาต้องลุยได้ OS เพชลามาป่ะสอกมงรังไม่ได้ไปมากมงรังยัดชาบุหลุอันนี้ป่ะโอเคจินเต็มเนี่ยมากงเตจีเนี่ยอะเต็มมาทุกข์ระตองเราได้อ่ะบาเลยโอเคไอ้มาบายลงอ่ะแหละจินเต็มเนี่ยมากงเตจีเนี่ยอะเต็มเนี่ยลุส่งแชทได้อ่ะบายอ้าวลงเหรอเนี่ย20จ่อเรอ่ะดิเฟรนช์บิสเนสเนี่ยบะมาบีมาตลอดแอดดิบဖြစ်ပါတယ်อจีซုံးนี่เนี่ยပြောရင်တော့ total ပေါ့ဆိုတော့จမတို့อ่ะလဲservice provider ဆိုတော့သူတို့တွေတော်တော်များများနဲ့ဆက်ဆက်ပြီးအလုပ်လုပ်ရပါတယ်ပြင်းတဲ့စကားလေးနည်းနည်းပပပြောတတ်တယ်ဆိုပါစို့ဆိုတော့သူတို့နဲ့အလုပ်လုပ်ရင်းနဲ့ဒီချိန်မှာမှာကျွန်မပို active ဖြစ်လာတော့အခုလက်ရှိတော့ vice president အနေနဲ့ board မှာတာဝန်ယူထားပါတယ် CCI France ကမြန်မာပြည်မှာ foreign CCI France ဆိုတာက Chamber of Commerce and Industry France ပါ CCI France ရဲ့လို Chamber အနေနဲ့ register မလုပ်နိုင်ခင်တည်းက association တစ်ခုအနေနဲ့ရည်တည်ခဲ့တာပြီးတော့ကျွန်မထင်တယ်နိုင်ငံခြား Chamber အနေနဲ့မြန်မာပြည်မှာပထမဦးဆုံးregister လုပ်ခွင့်ရတဲ့ Chamber ပါတက်တန်းဟို NASMA လိုပဲတက်တန်းတော်တော်ရှိတဲ့Chamber တစ်ခုပါဆိုတော့အဲ့ဒီမှာကျွန်မတို့တက်နိုင်တဲ့ SME အထူးသဖြင့် local SME တွေပါဝင်လာအောင်ဟိုသူတို့နဲ့ပြင်သစ်စီးပွားရေးတွေနဲ့ collaboration တွေများလာအောင် promote လုပ်ဖို့အဓိကယူရပါတယ်ဖန်ဒီယာမှာလည်းပဲဟောပေါ့နော်ဒီပါဝင်ပတ်သက်မှုရှိရလို့ပြောပါတယ်ဖန်ဒီယာမှာဘယ်လိုမျိုးပါဝင်ပတ်သက်ပြီးတော့ဗာတာဝန်ယူထားလဲဒါလည်းရှင်းပြပါအောင်လားဟုတ်ကဲ့ပါဟိုဖန်ဒီယာဆိုတာဟို ICT hub ပါနည်းပညာကိုအသုံးပြုပြီးတော့ social နဲ့economy development ကိုအော်တဖက်တလန်းကအဖွံ့ဖြိုးတိုးတက်အောင်လုပ်ပေးတဲ့ non profit organization မှာဆိုတော့ကျွန်မ volunteer လုပ်ပေးတာပါအာ founding secretary ပါဆိုတော့เนาะကျွန်တော်ဆွေးနွေးခဲ့တဲ့ပြန်ပြန်ပြန်ခြုံကြည့်ရတဲ့အထက်မှာပေါ့မိမိ company စတင်ခဲ့တာလည်းစစ်ဆိုးရလက်ထက်မှာအကျန်ကန့်သတ်မှုထုတ်ချက်မှုလည်းအများကြီးရှိခဲ့ပြီးအခုဆိုးရတော့ပြောင်းလဲဖို့လုပ်နေကြတာပေါ့เนาะအခုလက်ရှိဆိုးရလက်ထက်မှာတော့ဆိုတော့မိမိနေနဲ့ကြုံတွေ့ခဲ့ရတဲ့မဖြစ်သင့်တဲ့เนาะစီမင်းစည်းကမ်းတွေဖြစ်သင့်တဲ့စီမင်းစည်းကမ်းတွေအဲ့လိုမျိုးစဉ်းစားမိတာเนาะထောက်ပြချင်တာအကြံပေးချင်တာရှိလားမိခွန်းကအကြီးကြီးပဲဆိုတော့ဟိုမရေမတွက်နိုင်အောင်များတယ်လို့ပဲပြောရမှာပဲအဓိကခြုံပြီးပြောရမယ်ဆိုရင် investment law ရှိလာတာကောင်းပါတယ်အဲ့ဒီအပြင် ministry တခုချင်းစီမှာဟိုမတူတဲ့ industry တွေနဲ့ဆက်သွယ်ရတဲ့ ministry တွေမှာလိုအပ်တဲ့ rules and regulations ကလည်းinvestment law နဲ့တပြေးညီတခုတခု support လုပ်တဲ့ harmonize ဖြစ်တဲ့ဟာဖြစ်ရင်ကောင်းပါလိမ့်မယ်မဟုတ်ရင်ဒိုက်ကားဒီကြီးပြောသွားသလိုပါပဲဟိုသူတို့ဘက်ကတော့စစ်ပြီး monitor လုပ်ပြီးတော့ပြလိုက်တာပဲအဲ့မဲ့ monitor သူတို့တသက်လုံးဘယ်လိုလုပ်နိုင်မှာလဲ industry ဒီ light minister ministry တွေကသူတို့ရဲ့ rules and regulations ကိုသူတို့အသိဆုံးပေါ့သူတို့ကတပြေးညီလိုက်မလုပ်ရင်corporate မဖြစ်ရင်စီးပွားရေးလုပ်ငန်းအနေနဲ့ဘလို့မှရေရှည်မှာဟိုရက်တီအောင်မြင် sustain ဖြစ်ဖို့မလွယ်ပါဘူးဟုတ်ကဲ့အခုလိုဖြေချပြီးတော့ကျေးဇူးအများကြီးဟုတ်ကဲ့ပါ